ပါကိုရခုနစကိုကိုနှင့်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်တရားတဆယ်ဦးတန်းမောင်ပါနှစ်နှစ်ဒေါ်ကြည်ကြည်တေ၎င်း၏တရားဝင်ကိုယ်စားလှယ်ဒေါ်မိမိပါလီအီစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှင်နေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီး တော်ယူပါဆောင်မင်းမှဖက်ချခြင်းဖြစ်ပါသည်။တရမပထမအယူခံမှုဥက္ကဋ္ဌအဖြစ်ဦးလှဖုံအဖွဲ့ဝင်များအဖြစ်ဦးစိုးလှိုင်နှင့်ဦးအေးမောင်တို့ပါဝင်သောဗဟိုတရားစီရင်ရေးအဖွဲ့ရှိတွင်ဦးတန်းမောင်ပါနှစ်နှစ်ဒေါ်ကြည်ကြည်တေ၎င်း၏တရားဝင်ကိုယ်စားလှယ်ဒေါ်မိမိပါလီအခွင့်အမဲ့အရာနေထိုင်သူကိုနှင်လိုမှုအခမဲ့နှင့်အကန့်အသတ်မရှိနေထိုင်ခွင့်ပြုသည်ဆိုသောစကားရက်ကို အဓိပ္ပာယ်ကောက်ယူခြင်းထာဝရနေထိုင်ခွင့်ပြုသည်ဟုကောက်ယူ၍မရအခမဲ့နေထိုင်ခွင့်ကိုပြန်လဲရုပ်သိမ်းပြီးနောက်ဖေရှားစီရန်တရားဆွဲဆိုနိုင်ခြင်းဆုံးဖြတ်ချက်တတိယခန့်၁ဂတိစာချုပ်အရာအခမဲ့နှင့်အကန့်အသတ်မရှိနေထိုင်ခွင့်ပြုသည်ဆိုသည့်စကားရက်မှာနှင့်အပိုင်းအခြားကိုကန့်သတ်ခြင်းမပြုဟုဆိုခြင်းသာဖြစ်သည်။ ထာဝရနေထိုင်ခွင့်ပြုသည်ဟုကောက်ယူ၍မရဘဲထို့ကြောင့်အခမဲ့နေထိုင်ခွင့်ပေးခဲ့သူသည်နှင့်အပိုင်းအခြားအားဖြင့်ကန့်သတ်ခြင်းမပြုဘဲအခမဲ့နေထိုင်ခွင့်ရခဲ့သူအားအခမဲ့နေထိုင်ခွင့်ကိုပြန်လဲရုပ်သိမ်းပြီးနောက်ဖယ်ရှားစီရန်တရားဆွဲဆိုနိုင်သည်နှင့်အပိုင်းအခြားကန့်သတ်ခြင်းမရှိသဖြင့်အမှုဆွဲဆိုခြင်းကိုအစဉ်ထာဝရမပြုနိုင်တော့ဟုကောက်ယူ၍ ပိုင်ရှင်၏အခွင့်အရေးကိုကန့်သက်ပိတ်ပင်ပါကမှန်ကန်မျှတမည်မဟုတ်ပေ။အယူခံတရလူများအတွက်ဦးမြစိန်ဗဟိုတရားယုံရှိနေအယူခံတရပြိုင်များအတွက်ဦးညွန့်မြိုင်ဗဟိုတရားယုံရှိနေမန္တလေးတိုင်းတရားယုံတရမကြီးမှုအမှတ်2026အယူခံတရလို ဦးတန်းမောင်ပါနှစ်ဦးတို့ကအယူခံတရပြိုင်ဒေါ်ကြည်ကြည်ပါလေးဦးတို့အပေါ်အခမဲ့နေခွင့်ပြုထားသောနေအိမ်မှဖေရှားထွက်ခွာသွားစီလိုမှုဆွဲဆိုခဲ့သည်မန္တလေးတိုင်းတရားရုံးကအမှုကိုစစ်ဆေးကြားနာပြီးနောက်ဦးတန်းမောင်တို့ဆွဲဆိုသောအမှုကိုပါလက်ခဲ့သည်ရင်းအမိတ်ကိုဦးတန်းမောင်တို့ကမကျေနပ်သဖြင့်ဗဟိုတရားယုံတို့ဤအယူခံမှုကိုရှောက်ထားသည်မန္တလေးတိုင်းတရားရုံး၌ ဦးတန်းမောင်တို့တင်သွင်းခဲ့သောအဆိုလွှာတွင်မိမိတို့သည်မန္တလေးမြို့တည်တီဟေမအရှိပိုင်းအကွက်အမှန်242ဦးပိုင်အမှန်34မြင်းဆောင်63မြေကွက်ကိုဒေါ်ကြည်ကြည်နှင့်မောင်နှမတစုတို့ထံမှငွေကျပ်3000နှင့်မှတ်ပုံတင်စာချုပ်ချုပ်ဆိုပြီးဝယ်ယူခဲ့ကြောင်းရှင်းမြေကွက်ပေါ်တွင်မိမိတို့ကအဆောက်အအုံတစ်ခုစောက်လုပ်ပြီး ဒေါ်ကြည်ကြည်ပါလေးဦးတို့အားအခန်း3ခန်းတွင်အခမဲ့နေထိုင်ခွင့်ပြုခဲ့ကြောင်း1924ခုနှစ်တွင်ဒေါ်ကြည်ကြည်တို့သည်အဆောက်အအုံ၏အမိုးနှင့်တောင်ဘက်ဝင်းထရံတို့ကိုဖျက်ဆီးခြင်းလက်ဖက်ရည်နှင့်နံပြားဆိုင်ဖွင့်ခြင်းဈေးတယ်များကအခကျင်းငွေပေးပြီးပစ္စည်းသက်သာများအနှံတီးကိုလက်ခံခြင်းများပြုလုပ်လာသဖြင့် အကြောင်းကြားစာပေးဖို့၍ဒေါ်ကြည်ကြည်တို့အားတရားစွဲဆိုခြင်းဖြစ်ကြောင်းဖော်ပြထားသည့်ကိုတွေ့ရှိရသည်။ဦးတန်းမောင်တို့ကဤအယူခံမှုအတွက်တင်ပြထားသောအဓိကအကြောင်းပြချက်မှာတိုင်းတရားရုံးကဆုံးဖြတ်ရာတွင်ဒေါ်ကြည်ကြည်တို့အားနှင့်အကန့်အသတ်မရှိအခမဲ့ထားခြင်းဖြစ်၍ဦးတန်းမောင်တို့ကဒေါ်ကြည်ကြည်တို့အားအိမ်နှင်ခွင့်မရှိဟုဆုံးဖြတ်ခဲ့ခြင်းမှာမှားယွင်းပါသည်ဆိုသည့်အချက်ဖြစ်သည်။
1965ခုနှစ်ဒီဇင်ဘာလ26ရက်နေ့ကဒေါ်ကြည်ကြီး၊ဦးစိန်ထွန်း၊ဦးတန်းစင်ဒေါ်စောစောတို့ကအချင်းဖြစ်မြေကွက်ကိုဦးတန်းမောင်အားငွေကျပ်3000နှင့်မှတ်ပုံတင်စာချုပ်ပြုလုပ်ရောင်းချခဲ့သည်ကိုတွေ့ရှိရသည်။တပ်တေခံ1ဂတိစာချုပ်အရာ1965ခုနှစ်ဒီဇင်ဘာလ26ရက်နေ့မှာပင်ဦးတန်းမောင်နှင့်ဒေါ်ကြည်ကြီး၊ဦးစိန်ထွန်းဦးတန်းစင်ဒေါ်စောစောတို့သည်ဂတိစာချုပ်တစ်စောင်ကိုလည်းချုပ်ဆိုခဲ့ကြောင်းတွေ့ရှိရသည်။ထိုဂတိစာချုပ်စာမျက်နှာနှင့်အပိုက်နှစ်တွင်ဒေါ်ကြည်ကြီးပါ၄ဦးတို့ကိုအဆောက်အအုံဤတောင်ဘက်ဆုံးခန်း၌အခမဲ့နှင့်အကန့်အသတ်မရှိနေထိုင်ခွင့်ပြုသည်ဆိုသည့်အချက်ကိုအခြေပြု၍
มันตรีได้ที่อายุงกะอุตันมองดูต้องสูดีแต่ตาเกวงโกมาไปถ่ายหูต้องแต่ปีอ่ะมู่โกปาเลเคเช่นเชจังด้วยสียาดีได้ที่อายุอีสมเพชรด้วยอุตันมองกะทว่าจีจีปาเลือดทัวอาเช่นเพื่อเองกันยานายอ่ะข้าแม่ในทางเกวงผิวทาดีสูดีมาแม่เจ้าเนี่ยอุตันมองดีเช่นเพื่อมีโกปานสายดูเชจังอ่ะส่งเพื่อไปทาดีโกเลยด้วยสียาดี ดอจีจีอีทว่าสุดจะยาเลยเช่นเพื่อเอ็มมาอุตันมองสาวโลกเหตุเอ็มพิชเช่นเนี่ยชี้เอ็มอีอาการตรงกันหน่อยอาข้าแม่ในทางเจโนโกยินทางเจมาชี้จังด้วยยาดีแต่ตีกันเด็กกระดิ่งสาวโจเอียอาข้าแม่เนี่ยอาการแต่มาชี้ในทางกุญปิวดีสุดดีสกายมาเนี่ยไปเอ็งชาโกกันแต่เช่นมาบิวหูโซจินดาพิชดี ทาวระในทางกุญปิวดีหูก็อยู่ยืนไม่ยาเบ้ทูจังอาข้าแม่ในทางกุญปีเกิดดูดีเนี่ยไปเอ็งชาอาพิ้งกันแต่เช่นมาบิวเบ้อาข้าแม่ในทางกุญยากเกิดดูอาอาข้าแม่ในทางกุญโกเปลี่ยนเลยโจดีมีหนาเพชรสีแดงเดียสวยสุดในดีเนี่ยไปเอ็งชากันแต่เช่นมาชีเดพิ้งมู่สวยสุดเจงโกอาเซนทาวระมาบิวในหน้าหูก็อยู่ยืนไปเช่นอีควรเอเยโกกันแต่ไปเป็นบ้าก้า มันแก่เมียดามีมโหเบ้ตัวเพียร์ยุ้ยมันได้ได้ยินเดียร์ยงอีทางกุยอาคุณาซาคุณาคุณเน่แสดงมาละสัญญาในสวยปาอเมโกเปียร์ยุ้ยอายุกันเดียร์ลูอุตันมังสวยสุดที่อัดได้อเมโกเดียร์ยงอเซนเซนอีเสียงเนี่ยตะกว่าดีกรีช่ามันเป็นลายจังอเมย์ช่ามันดี